တနင်္လာနေ့တိုင်းတနင်္လာနေ့မြို့နယ်အောက်ကင်းကျွာခြေဆိုင်စစ်ကောင်စီတပ်ရဲ့တပ်ချက်ကြီးစည်ရေးအဆင့်ရှိသူ၂ဦးဟာလက်နက်ခဲယမ်းတွေနဲ့အလင်းဝင်လာခဲ့တယ်လို့တောင်ပိုင်းညီနောင်စစ်ကြောင်းတွင်ကသိရပါတယ်။အောက်ကင်းကျွာခြေဆိုင်စစ်ကောင်စီရဲ့အမှတ်99ချင်းမြန်တရင်မှတက်ချက်ကြီးစရေးအဆင့်ရှိတဲ့ကိုကိုထွေးနဲ့မြတ်စိုးဦးတို့နှစ်ဦးဟာပြီးခဲ့တဲ့ဧပြီ28ရက်နေ့မှာတောင်မိုင်းညီနောင်စစ်ကြောင်းထံအလင်းဝင်ခဲ့တာဖြစ်ပါတယ်။တောင်မိုင်းညီနောင်စစ်ကြောင်းရဲ့ပြင်ကြားရေးတာဝန်ခံကိုဆိုင်ညီကအလင်းဝင်လာတဲ့တက်ချက်နှစ်ဦးဟာစစ်တပ်အာဏာသိမ်းကလေးကအလင်းဝင်ဖို့စီစဉ်ထားခဲ့ပြီးမြေအချင်းနေမပေးတာကြောင့်ခုမှအလင်းဝင်ခဲ့တာဖြစ်တယ်လို့တန်လင်းတိုင်းကပြောပါတယ်။စစ်ကောင်စီတက်ချက်ကြီးနှစ်ဦးဟာ MA3 တနက်နှစ်လက် 5.56G 260တောင်းနဲ့ကြည်ပေါက်6ခုနဲ့အတူအလင်းဝင်လာတာကြောင့်ထိုက်တန်တဲ့ဂုံပြူချင်းဝင်ဝေးပြည့်ရသွားမယ်လို့ဆိုပါတယ်အလင်းဝင်လာတဲ့တက်ချက်ကြီးနှစ်ဦးကိုတော်လိုင်းအင်အားစုတွေရဲ့ထင်းကျုံနေမြေမှာလူလူလက်လက်သွာလာခွင့်ပေးထားပြီးကောင်းကောင်းမွန်မွန်ပြုစုဆောက်ရှောက်ထားတယ်လို့သိရပါတယ်ပြီးခဲ့တဲ့ဧပြီ14ရက်နေ့ကလည်းတရချောင်းမြို့နယ်မင်းဝကြီးရရဲစခန်းမှာတာဝန်ကျနေတဲ့စစ်ကောင်စီတပ်အသား3ဦးဟာလက်နက်ခဲနဲ့အတူပရီးတလုံးပျောက်ကြားတပ်ဖွဲ့ခံအလင်းဝင်ခဲ့သေးပါတယ်